ဆယ်လျောပရိသတ်များအားလုံးမင်္ဂလာပါဆယ်လျောပရိသတ်များကိုဒီနေ့မှလည်းတစ်ချိန်ကဒါရိုက်တာတယောက်ရဲ့အကြောင်းကိုပြပြပေးသွားအောင်မှာပဲဖြစ်ပါတယ်ဆယ်လျောရဲ့တင်ဆက်နေကိုအမြဲအပ်ဒိတ်ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လျော channel ကို subscribe လုပ်ပြီးတော့အားပေးထားပါဦးနော်ဒီနေ့ပြပြပေးသွားမှာကတော့တချိန်ကမြန်မာရုပ်ရှင်လောကမှာထူးချွန်သလောက်ဘာစုမှမရခဲ့တဲ့ဒါရိုက်တာတစ်ယောက်ဖြစ်တဲ့ဒါရိုက်တာခင်ဆိုရဲ့အကြောင်းပဲဖြစ်ပါတယ်ဒါရိုက်တာခင်ဆိုရဲ့လူကြိုက်များခဲ့တဲ့ဇာတ်ကားသုံးကားကတော့အားနည်းသူပါရှင်ပရင်ရောင်စိုက်ကားသမားပါခဲ့စတဲ့ဇာတ်ကားတွေပဲဖြစ်ပါတယ်တခြားနာမည်ကြီးခဲ့တဲ့ဇာတ်ကားတွေကတော့အမှတ်တပေါက်ဟန်ဆောင်ကာမူပုံစတဲ့ဇာတ်ကားတွေပဲဖြစ်ပါတယ်အားနဲ့သူပါရှင်ဆိုတဲ့ဇာတ်ကားမှာတော့ဒေးစီကျော်ဝင်းဟာအကယ်ဒမီဆုကိုရရှိခဲ့ပါတယ်။ပရင်ရောင်ဇာတ်ကားမှာတော့ကောလိပ်ချင်းနေဝင်းဟာအကယ်ဒမီပထမဆုံးဆက်ခုခဲ့တဲ့အရှင်သမားတယောက်အနေနဲ့တရုတ်ဆောင်သွားတာရှင်နေထိတိုင်အောင်မမေ့နိုင်စရာပဲဖြစ်ပါတယ်။ဇာတ်ကားသမားပါခဲ့ကတော့မြမရုပ်ရှင်သမိုင်းမှာအထူးကြားဆုံးဇာတ်ကားတစ်ကားပဲဖြစ်ပါတယ်။မင်းသမီးမပါဘဲနဲ့ရိုက်ပြသွားတာပဲဖြစ်ပါတယ်။အားလုံးကဒါရိုက်တာခင်ဆိုးကိုအကယ်ဒမီတရားဝင်ရပြီလို့ရစလက်ခဲ့တဲ့ဇာတ်ကားလည်းဖြစ်ပါတယ်ဒါရိုက်တာခင်ဆိုးကိုစိုက်ကားသမားဘာခဲဟာအကယ်ဒမီမရတာအယံဝင်နေတယ်လို့ပြောတော့ဆရာကငါရုပ်ရှင်ရိုက်တာအကယ်ဒမီလိုချင်လို့ရိုက်တာမဟုတ်ဘူးငါအနုပညာနဲ့ပရိသတ်တွေကိုဖျော်ဖြေဖို့ကအဓိကလို့ပြောဆိုခဲ့ပူပါတယ်အဲ့ဒီခေတုန်းကမဆာလာရဲ့အချိန်အဝါဟာလည်းကြီးမားခဲ့ပြီးအကယ်ဒမီရဖို့မဆာလာပါတီမှာတင်းပြချက်ပြပါဝင်ဖို့လိုတယ်လို့လည်းပြောစမှတ်ပြုခဲ့ကြပါတယ်ဒါရိုက်တာခင်ဆိုးဟာမင်းသားဝင်းညွန့်ရဲ့လက်ကနေဒေးစီကျော်ဝင်းကိုရအောင်ယူခဲ့တဲ့သူတစ်ယောက်လည်းဖြစ်ပါတယ်မင်းသားဝင်းညွန့်ဆိုတာကတော့ရှက်ရှက်တော့ကြော်ကြတဲ့နာမည်ကြီးမင်းသားတစ်ယောက်ဖြစ်တဲ့ဝင်းဦးရဲ့အကိုအကြီးဆုံးပဲဖြစ်ပါတယ်တက္ကသိုလ်ဝင်းညွန့်ဆိုတဲ့နာမည်နဲ့တချင်းကအစာပေတွေရေးသားခဲ့ပါတယ်မင်းသားဝင်းညွန့်ကတော့ဗြိတိရှားဘာမာရုပ်ရှင်ကုမ္ပဏီမှရမက်ဆိုတဲ့ဇာတ်ကားနဲ့စတင်ပြီးမင်းသားအဖြစ်ရိုက်ကူးခဲ့ပါတယ်။ရုပ်ရှင်နဲ့ပဲတို့မရောက်မီကမြန်မာပြည်မိရထားဌာနမှအမှုထမ်းခဲ့ပါတယ်။မင်းသားဝင်ညွန့်ဟာလည်းအောင်မြင်တဲ့ရုပ်ရှင်မင်းသားတစ်ယောက်ဖြစ်ခဲ့ပါတယ်။အောင်မြင်တဲ့ရုပ်ရှင်မင်းသားဘဝမှာမင်းသမီးကြီးတက်တက်မူရဲ့သမီးဖြစ်တဲ့ရုပ်ရှင်မင်းသမီးဒေးစီကျော်ဝင်းနဲ့အိမ်ဆောင်ကြခဲ့ပါတယ်။အဲ့နော်ရုပ်ရှင်မင်းသမီးကြီးဖြစ်တဲ့ဒေးစီကျော်ဝင်းဆန်းဆန်းတော့အောင်မြင်လာချိန်မှာတော့အိန္ဒိယနယ်ရုပ်ရှင်ဒါရိုက်တာတအုပ်ဖြစ်တဲ့ဒါရိုက်တာခင်ဆိုးရဲ့နောက်ကိုကောက်ကောက်ပါအောင်လိုက်သွားခဲ့ရာဝင်းညွန့်ကကျွန်တော်တက်ထားအလကားရောင်းလိုက်သည်ဟူသောစာအုပ်တအုပ်ကိုရေးထုတ်ခဲ့ပါတယ်။ဒေးစီကျော်ဝင်းဟာမောက်မိုပိုင်ရှင်အားနွယ်သူပါရှင်စရဲ့ရုပ်ရှင်ဇာတ်ကားများနဲ့အမျိုးသမီးဆက်ဆောင်အကယ်ဒမီဆုနှစ်ခုကိုရရှိခဲ့ပါတယ်။မင်းသမီးချောင်းဒေးစီကျော်ဝင်းဟာခေဟောင်းမင်းသားဖြစ်တဲ့ဦးကျော်ဝင်းနဲ့မင်းသမီးတင်တယ်မူတို့ရဲ့သမီးလည်းဖြစ်ပါတယ်။ကျော်ဝင်းနဲ့တင်တယ်မူတို့ဟာလည်း1952ခုနှစ်နဲ့1965ခုနှစ်မှာအကယ်ဒမီဆုအသီးသီးကိုရရှိခဲ့ကြပါတယ်။ဒါကြောင့်ဒေးစီကျော်ဝင်းမိသားစုဟာမြန်မာရုပ်ရှင်လောကမှာပထမဦးဆုံးရှာရှာပါပါအကယ်ဒမီမိသားစုတစ်ခုလည်းဖြစ်ပါတယ်။မင်းသားကြီးဦးကျော်ဝင်းဟာ1952ခုနှစ်ကပြသခဲ့တဲ့မာလာယီဆိုတဲ့ရုပ်ရှင်ဇာတ်ကားနဲ့မြမပထမဦးဆုံးအမျိုးသားအကယ်ဒမီမင်းသားတက်လည်းပဲဖြစ်ပါတယ်။အဲ့ဒီခေတ်ကအကယ်ဒမီဆုလို့မသုံးသေးပဲအမျိုးသားပညာသည်ဆုလို့သာသုံးနှုန်းခေါ်ပါတယ်။မင်းသမီးကြီးထော်တင်တင်မူရဲ့စီကရက်လက်ချာညက်စတိုင်ကိုဒီနေ့အထိဘယ်မင်းသမီးကမှလိုက်မမိဘူးလို့ပြောစမှတ်ပြုကြပါတယ်။ရုပ်ရှင်မရိုက်ခင်ကတည်းကတင်တင်မူဟာကာယပလမဲမူရုံအမာတင်ဆိုတဲ့နာမည်နဲ့ဝင်ပြည်နယ်မှာကြော်ကြားခဲ့ပါတယ်။ဒေးစီကျော်ဝင်းရဲ့နာမည်ကြီးတဲ့ချင်းကတော့ရွှေဖိုးကောင်ဖြစ်ပြီးငငယ်ကမြမတန်အားနဲ့မကြာခဏအလွန်လရှိတဲ့တဲ့ချင်းပဲဖြစ်ပါတယ်။ဒီနေ့မှာတော့ဆယ်လျော်ပရိသတ်များကိုတခါရွှေမင်းသမီးရဲ့အကြောင်းကိုပြပြပေးသွားခဲ့ရပါဖြစ်ပါတယ်။ဆယ်လျော်ပရိသတ်များအားလုံးလည်းကျေနပ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။ကောင်းသောနေ့လေးကိုပိုင်ဆိုင်